အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကန်း channel ဒီဟောဇန်ညိုနားမစင်မိမှာကျွန်တော်တို့ရဲ့မင်းသင်္ကန်း channel လေးကိုစက်ခွေးနှစ်ပြီးအားပေးသွားကြပါခင်ဗျာလာရင်ရှေးရလေးလေးလှုပ်ပေးသွားကြပါခင်ဗျာအားလုံးတော့ထမင်းရှင်ပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ဆရာကြီးစန်းစန်းနီဘိုးရဲ့တပတ်စာဟောဇန်ညိုကိုဆက်လက်ကြည့်ရှုနားဆင်ပ
ye ba le song phat che de cha ma ya me bo wa ti si chu piang le shi de po la le khun ye de ko ye bo wa ko ta hou do piang le ta lan phit si bo be di kan la ma shi ni de ye tai ha bo wa twe a song phat pe de ye de a ye ba le ye de phit de ko ye chou sa mu a thau mu ye nit da ra ko a pye wa ya shi nai de kala shi cha a chain gon kan bi Sanya Tare Kesa Dugo, DJ Ma, a Sompia Jubido, Boa Dote Mugo, Panina in a gala, a Nitago Yoshide, Kone Galave. Sheyania, Yaya Simbime, Sape Mandu Bemampime, Sobama Simbime, Koya Nima, Shimanche Titigo, Ledwe Conte Ponene, Yabanguini, Piale Yao, Season Nine. Sayaniaro, Yaya Simbijine, Dote Chenigo Yashime. စတေးရနေ့မှာအပြိုင်ဆိုင်နေကြတဲ့ကတက်လန်းပေါ်ပါမယ်စနေရနေ့မှာငွေကြေးကိစ္စလူငွေရကိစ္စလေးတွေအတွက်နည်းနည်းစိတ်ပင်ပန်းမယ်စသုံးရနေ့ကလိုရာရှီမန်ထားသလောက်အစဉ်ပြေခြင်းကံကိုရရှိမယ်စလေးရနေ့မှာဥတီကျပြောင်းပြီးလုပ်တဲ့ကိစ္စတွေအောင်မြင်မယ်တတိပေးကျင်တာကရှစ်ရနေ့မှာလူလေးယောက်တူခီးသွားခြင်းကိုရှောင်ကြရမယ် မနေ့ခုနှစ်နိုင်ခွဲနဲ့ကိုးနိုင်ကြသွားလာနေတဲ့ယူဆက်မယ်မတော်တဆနေဖြစ်တတ်တယ်။ဆယ်ရက်နေ့မှာတောင်ရက်ကိုတည်သွားစရာနေ့ရှိတတ်တယ်။နေ့ဆယ်နှစ်နိုင်နေ့တနင်္ဂနွေတွင်သွားလာယူဆက်ရမယ်။ဒီကလာတော်တွင်မှာတနင်္လာရင်ကကြာသာပတိနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စိန်အောင်ရှင်ဖြစ်မယ်။တစ်သုံးငါးကနန်းနေ့အကျိုးပေးတယ်။ အဝါရောင်အပြာရောင်မိခိုးရောင်တို့ကိုတောင်းပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါအဝါရောင်ပန်းဝင်လေးတွေဖျားတင်ပြီးတော့လိုရာဆူတောင်းရင်ပဒံဆူတောင်းပြင်မယ်ကာလဖြစ်ပါတယ်ကျေးဇူးတင်ပါတယ်အခုတခါနာစင်ရမှာကတော့တနင်္လာသာသမီများအတွက်ဆရာကြီးစံသာနေဖို့ရဲ့ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာ2023年မတ်လ10ရက်နေ့ရနေ့ဆယ်လေးရက်နေ့အတော်အတွင်းမှာမိတ်ကောင်းဆွေကောင်းထောက်ကူရမယ်ရီမန်းချက်အောင်မြင်မယ်ဘဝတိုးတက်မယ်မူလနေသားနေပုံမြင့်နေနေသားတစ်ခုကိုရောက်ရှိသွားမယ်အခက်အခဲမှန်သမျှရှင်ပြန်ပြီးအောင်မြင်ခြင်းကြိုးပေးခြင်းကိုကြုံမယ်အမျိုးသမီးမိတ်ဆွေအကြီးအကဲတူးထံကကူညီကိုရရှိမယ် လုပ်ငန်းမရှိသူလုပ်ငန်းရရှိသူတိုးတက်စုပေါင်းလုပ်ငန်းကြိုးပေးပြီးတော့ငွေကြေးကိစ္စရှင်းမှန်းချက်ဆောင်ရွက်မှုတွေမှာလဲထူးခြားစွာအောင်မြင်နိုင်တယ်ရှေ့ရနေ့ကကိုယ့်အတွက်အထူးကောင်းတဲ့နေ့တစ်ခုဖြစ်တယ်ဒါပေမဲ့အရှိရကိုဦးတည်သွားစရာနေဖြစ်တတ်တယ်မနေ့ခုနှစ်နိုင်ခွဲနဲ့ကိုးနိုင်အတွင်းအသွားလာဂရုစိုက်ရမယ်ကိုယ့်ရနေ့ အစဉ်ပြေသောကံနဲ့အပြောင်းလဲတွေဆက်တိုက်ရှိပြီးတော့ကံမြင့်ပါမယ်။ဆယ်ရက်နေ့ရတော့ငွေကြေးလုပ်ငန်းစီးပွားအပြားပြားကောင်းခြင်းကံကြမ္မာကိုရရှိမယ်။ဒါပေမဲ့မတော်တဆနေရကိုသတိထားရမယ်။အဓိကတောင်ရက်ကိုတည်သွားစရာနေဖြစ်တတ်တယ်။နေ့ဆယ်နှစ်နိုင်နဲ့တနင်္ဂနွေအတွင်းအသွားလာဂရုစိုက်ရမယ်။ စတေးရနေ့မှာပြဿနာတစ်ခုဖြေရှင်းပြီးအစဉ်ပြေမယ်အခွင့်အရေးနှမျိုးကျုံမယ်စနေရနေ့မှာပေါ်လာတဲ့
ကျန်းစီတွေကိုလက်တွေ့သုံးချပါကပြောင်းကပြန်ဖြစ်သွားတော့ကိုတိုးတက်သွားမယ်စက်သုံးရက်နေ့ရံပြဿနာတွေကြားတွေကဖြတ်သန်းပြီးလိုရာပြည့်စုံအောင်ဆောင်ရနိုင်တယ်ဆယ်လေးရက်နေ့မှာအပြောင်းလဲတွေကြားတွေကတက်လန်းပေါ်ပြီးတော့ငွေကြေးလက်လာပါဘဝတိုးတက်မှုရဲ့နှစ်သာရချင်းရှားစွာရရှိနိုင်ပါလေ တနင်္လာနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ်တနင်္လာနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ရှိတတ်တယ်တစ်လေးခုံကနန်းနေ့ကျိုးပေးတယ်အညိုရောင်အပြာရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စလေးတွေဆောင်ရွက်နိုင်ပါတယ်အဖြူရောင်ပန်းပွင့်လေးတွေဖျားကတ်လူပြီးတော့ Loya Sudama Kaunyan Kajamane, Dote Chene Daddy, Atensha Yashiba Lime, Jesu de Mare. Uruka Nazi Yamagado, Inga Dalmi Madras, Yahi Sanzernibo, Hosani Vepibale, Miang Inga name with Adon, Miglava Natana said, though much la, she and Yane. ဆယ်လေးရက်နေ့အတွင်းကစိတ်ပင်မလူပင်မဖြစ်မယ်မနာနဲ့လက်တွေကုန်းကွာမယ်အတိုက်ခံနေကြတဲ့ဖြစ်တဲ့ရမယ်ယံအတိုက်ခံနေမတော်တဆတွေလည်းဖြစ်တတ်တယ်ပစ္စည်းတွေအပျက်စီးပျောက်ရှာများတတ်တယ်ယံအတိုက်ခံနေတဲ့ဂျုံပြီးမှလည်းအလိုရှိရလေးတွေကိုဆောင်ရွက်အစဉ်ပြေနိုင်တဲ့ကံကရောက်ရှိမှာပညာတတ်တဲ့ဘဝတိုးတက်မှုကတော့ရရှိမယ် ရှိရကိုဒီသွားစရာနေဖြစ်တတ်တယ်မနေ့ခုနှစ်ကွဲနဲ့ကိုးနိုင်အတွင်းမှာမတော်တဆနေသတိထားရမယ်ကိုးရနေ့ရတော့ရာရာကောင်းခြင်းတိုးတက်ခြင်းနဲ့အစဉ်ပြေခြင်းနဲ့ရှိလာမယ်ပေါ်ပေါက်လာတဲ့ခွင့်ရတွေကိုလက်တွေ့သုံးချပြီးအောင်မြင်မှုကြုံမယ်ဆယ်ရက်နေ့ရန်အတိုက်ခံကိုကြော်မယ်ခီးသွားပြီးကြိုးရှိမယ်အသွာလာနေထိုင်တော့သတိရှိရမယ်နေ့ဆယ်နှစ်နိုင်ငံနေတနင်္ဂနွေအတွက် တောင်ရက်ကိုတည်သွားစရာနေဖြစ်တတ်တာကိုသတိထားရမယ်၁၁ရက်နေ့မှာပေါ်လာတဲ့ခွင့်ရတွေကိုလက်တွေ့သုံးချရှင်မှန်းချက်တွေဆောင်ရွက်ထူးခြားတဲ့ကျိုးဆက်ရရှိမယ်၁၂ရက်နေ့မှာနာမယောင်မြင်မှုနဲ့ဘဝတိုးတက်မှုတွေရှိမယ်ခက်ခဲတဲ့ပြဿနာတွေဖြေရှင်းနိုင်မယ်၁၃ရက်နေ့မှာပြဿနာနှမျိုးရှင်းရမယ်အတိုက်ခံတဲ့ထိတဲ့တွေ့ပြီးမှအလိုပြည့်စုံမယ်၁၄ရက်နေ့မှာထူးထူးခြားခြားစမ်းပွင့်
จาตาปะรีนี่ตอกจาเนี่ยสนีเนี่ยมวยสุรีก้าวโจไปเลยเองาเนี่ยพุทธเนี่ยมวยสุรีโดกะเปดับไปเลยโกต้องฉอกนั้นนี่โจไปเลยอนิยังจะตุยังปั้นหยองนูก็ต้องมาไอ้มาสิเนี่ยเดะตะเคห้องนี่มีดิอโจนี่มีจองอโจนี่ชาภวยพี่ส่งเพลไปอัญญังเก็บพี่ก้าวเนี่ยกันนี่ยาสิลาบาเลยมั้ยเจซุเต็มมาเลย ဟုတ်တယ်ကွာနားဆင်ရမှာကတော့ဗုဒ္ဓသာသမီများအတွက်ဆရာကြီးစံစာနေကိုရဲ့ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဗုဒ္ဓနဲ့မွေးသူအောင်မင်္ဂလာပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်မတ်လ၈ရက်နေ့ကနေ၁၄ရက်နေ့အတော်တွေမှာရံများမယ်အတိုက်ခံများမယ်ဝေဖန်ခံရမယ်အထင်မှားခံရလိမ့်မယ် ငွေကြေးကိစ္စအဘေးယူကိစ္စအငင်းပွားစရာကြုံတတ်တယ်လူမျိုးပဲအကျိုးပေးမယ်အရဝင်းနဲ့ဆက်သွယ်ပြီးလုပ်တယ်လို့ကြိုးပေးမယ်ခရီးကိစ္စစီစဉ်မှုအောင်မြင်မယ်ရှေ့ရနေ့ရံများတဲ့နေ့ဖြစ်တယ်အတိုက်ခံများတတ်တယ်အရှိယကိုတည်သွားစရာနေ့ဖြစ်တတ်တယ်မနေ့ခုနှစ်နိုင်ခွဲနဲ့ကိုးနိုင်တွင်သွားလာဂိယုဆိုင်ရမယ်ကိုးရနေ့ အလုံးစုံအစဉ်ပြေခြင်းနဲ့ကောင်းခြင်းနှမိတ်တွေရှိလာတယ်။ရံအလုံးကိုကျော်လာနိုင်လိမ့်မယ်။ဆယ်ရက်နေ့မှာပစ္စည်းပြောက်တတ်တယ်။ခက်ရံပဋိပက္ခဖြစ်တတ်တယ်။တောင်ရက်မှာပြဿနာတွေရှိတတ်တယ်။နေ့ဆယ်နှစ်နိုင်ငံနဲ့တနိုင်ခွဲတွင်အသွမ်းလာနေတဲ့ဂယုဆက်ရမယ်။ဆက်တရက်နေ့မမျော်လင့်မဲငွေဝင်မယ်။မထင်မှတ်ဖဲအလုတ်ကိစ္စအစဉ်ပြေသွားမယ်။ဆယ်နှစ်ရက်နေ့မှန်းနာနဲ့လက
ဆက်သုံးရနေရတော့ထူးထူးခြားခြားကောင်းခြင်းနဲ့အောင်မြင်ခြင်းတွေရှိတယ်အရာရာဆင်ပြေသောနေတာနဲ့တိုးတက်တဲ့ကံတွေပေါ်ပါမယ်ဆက်လေးရနေမှာငွေကြေးကိစ္စအလုံးစည်းဝအလုံးစုံကောင်းသောအကျိုးပေးမှုနဲ့တိုးတက်မှုရဲ့နှစ်သာရတွေကိုရရှိနိုင်ပါတယ်ကြာသာပဒီနေဘုဒ္ဓနဲ့တနည်းလာနဲ့မွေးသူတွေကောင်းကျိုးပေးပြီးတော့ တနင်္ဂနွေနေ့အင်္ဂါနေ့မွေးသူများကြောင့်စိတ်နှောက်ရှက်တဲ့ဖြစ်တတ်ပါတယ်။ငါသုံးကိုကနန်းနေကျိုးပေးတယ်။အဖြူအစိမ်းမိကိုရောင်တော့ကိုသုံးပြီးအလိုရှိရကိစ္စဆောင်ရွက်ပါ။လက်ကင်ဘွားအဖြူတထဲကိုအမွှေးနှံ့တာပြပြန်းပြီးလူနဲ့ဆောင်ရွက်အလိုရှိရကိစ္စများလောက်ကင်ကျိုးပေးနိုင်ပါတယ်။ကျေးဇူးတင်ပါတယ်။အခုတကားနာဇင်ယာမကားတော့ ကြာသာပတိနေ့မွေသူအားလုံးမင်္ဂလာပါ2023ခုနှစ်မတ်လ10ရက်နေ့ရနေ့စက်လေးရနေ့အတွင်အခုအတွက်တော်လေးကောင်းတယ်မိကောင်းဆွေကောင်းထောက်ကူတွေလည်းရတယ်ရှင်ပြန်မှုအောင်မြင်မယ်ပညာလုပ်ငန်းတွဲဖက်တိုးတက်မယ်အိမ်မှာပညာရှာသူတွေရှိရင်လည်းသူတို့ပညာရေးကောင်းမယ် ပညာစံပွဲဖြစ်စုသူတွေလည်းတာမန်နဲ့မြင့်နေအောင်မြင်မှုနဲ့အောင်မြင်နိုင်တယ်ဒီချိန်အခုအတွက်ကံကောင်းတာပဲမေတ္တာရေးကောင်းတာလည်းရှိတယ်စီးပွားလည်းကောင်းတယ်ရင်းနှီးမြှုပ်နှံမှုတွေလုပ်လို့လည်းကောင်းတယ်ရက်တန်းကတော့ကျိုးရှိနေတာပဲရှေ့ရက်နေ့အစဉ်ပြောင်းရာရာဆောင်ရွက်နိုင်မယ်အရှိရကိုတည်သွားစေသတိရှိရမယ်မနေ့9နိုင်ခွဲနဲ့9နိုင်အတွင်းသွာလာကြည့်ဆိုင်ရမယ်ကိုယ့်ရဲ့နေ့ လိုရာပြည့်စုံခြင်းဘဝတိုးတက်ခြင်းကိုကြုံမယ်ရှင်ပြိုင်မှုအောင်မြင်မယ်10ရက်နေ့ရန်နဲ့ရှင်ပြီးလောရမယ်မတော်တဆနဲ့ကြူးဆက်ရမယ်တောင်ရက်ကိုတည်သွားစေနဲ့ရှိတတ်တဲ့နေ့စရနိုင်တဲ့တဏ္ဍာန်ခွဲအတွင်းသတိထားရမယ်စတေးရက်နေ့ထူးထူးခြားခြားကံကောင်းလိမ့်မယ်စိတ်ချမ်းသာစရာသင်္စကားကြုံလိမ့်မယ်စနေရက်နေ့မှာ ပေါ်လာတဲ့ခွင့်ရည်သစ်တွေကိုလက်တွေ့သုံးချပြီးငွေကြေးစည်းဝါအတွက်ကောင်းစက်လေးရက်နေ့မှာတော့အသွားလာနေတဲ့ယူဆက်ရမယ်ရံပတိပက္ခလေးများတတ်တယ်တပတ်တာအတွင်းကြာသာပတိနေ့ဗုဒ္ဓနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနည်းလာနေသောကြာနေ့မွေးသူတွေဒုက္ခပေးတတ်တယ်ငါ၃၆ကနန်းနေကျိုးပေးပါတယ်အပြာရောင်ပန်းရောင်နုနေရောင်တို့ကိုသုံးပြီးတော့ လူရှိရကိစ္စဆောင်ရွက်ပါပန်းရောင်နေစီပွေလေးတွေဖျားတင်ပြီးတော့လိုရာဆူတောင်းရင်ဆူတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတကားနာဇင်ယာမကတော့တောက်ကြတာမိများတွေဆရာကြီးစံစာလီဘိုးရဲ့ဟောဇင်ကြီးပဲဖြစ်ပါတယ်ခင်ဗျာတောက်ကြနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်မတ်လ10ရက်နေ့ စလီရနေတော်တွင်မှာအပြိုင်ဆိုင်အားလုံးကိုကြော်လွားပြီးဘဝတိုးတက်မယ်။ရှင်မန်းချက်တွေအောင်မြင်မယ်။မိကောင်းဆွေကောင်းထောက်ကူရမယ်။မေတ္တာရေးကံကောင်းမယ်။လူချစ်လူခင်ပေါ်များမယ်။စူပေါင်းတွဲဖက်လုပ်ငန်းအကျိုးပေးမယ်။ဝေးကွာနေသူတွေနဲ့ပြန်လည်ဆောင်စည်းလိုက်မယ်။ပူပေါင်းပြီးလှုပ်တဲ့ teamwork ဆရာနေထူးထူးခြားခြားကြိုးပေးမယ်။ကိုယ့်ကိစ္စသာမကအလုပ်ဘူးကိစ္စဘူးတွေကြုံမယ်။ ရှင်းရနေရတော့ထူးခြားစွာကောင်းတဲ့နေ့စင်ပြေတဲ့နေ့တစ်ခုဖြစ်တယ်ဒါပေမဲ့အရှိရကိုတည်သွားစေနေ့ဖြစ်တတ်တယ်မနေ့9နိုင်ခွဲနဲ့9နိုင်တွင်သတိထားရမယ်ရံများမယ်ကိုယ့်ရနေ့ရတော့ခီးကောင်းခြင်းအလိုပြည့်စုံခြင်းဘဝတိုးတက်ခြင်းရှိစင်ရနေ့မှာငွေကြေးကံကောင်းတဲ့လက်ဖွဲ့မယ်ဒါပေမဲ့တောင်ရက်ကိုတည်သွားစေနေ့ရှိတတ်တယ် နေ့စနေနိုင်တဲ့တဏ္ဍာန်ခွဲအတွင်းအသွားလာသိကယူဆက်ရမှာပဲ၁၇ရက်နေ့ကတော့ပေါ်လာတဲ့အချိန်နေနဲ့အခွင့်အလမ်းတွေကိုတုံးချပြီးတော့မိမိရဲ့ရည်မှန်းချက်အောင်မြင်မယ်ခရီးကိစ္စအစဉ်ပြေမယ်၁၂ရက်နေ့မှာမာနာနဲ့လက်တွေ့ကွာမယ်တပါးသူကတိပြက်လို့ကိုယ်မှာစိတ်ရှုံအောင်၁၃ရက်နေ့မှာရတ်တန့်တဲ့လူတွေပြန်လဲစတင်မှုခွင့်ရေးပေါ်မယ်ဝေးကွာနေသူတွေနဲ့ပြန်လဲစုံစည်းနိုင်တယ် ဆယ်လေးရနေ့ရတော့အရာရာဆင်ပြေခြင်းကံကောင်းခြင်းဘဝကံတိုးတက်ခြင်းတို့ရဲ့
Anezara Yashime. Tanela Nezaljani nga ne mwezu de, Kanjo Beme, Chadabrini sine ne mwezu de, Seinao She, Pise Dante, Tong Chalko Namade, Athomjui, Joshime, Panyao, Awayao, Noneyao Nogo Tongue, Kando, a Chosene, Dota Mudogo Yashi Naimane. အိမ်မှာရှိနေတဲ့ကော်ဘူးကော်ခွဲ့ဟောင်းနေရှာဖွေစွန့်ပြလိုက်ပါအညာဆိုးကင်း၍ကောင်းခြင်းတွေပေါ်ထွန်းလာပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါနာဇင်ရမှာကတော့စနေသားသမီးများတို့ဆရာကြီးစံစားနေဖို့ရဲ့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာစနေနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်မတ်လ14ရက်နေ့အတော်တွင်မှာ ငွေကြေးကလတ်လာပါကံကောင်းတယ်ရပိုင်ခွင့်နေပြန်လဲတောင်းဆိုနိုင်တယ်အခက်အခဲအားလုံးကျော်လွှားနိုင်တယ်သူတစ်ပါးနဲ့မတူတဲ့ရှုထောင့်နေရာနေလောက်ကန်ပြီးတော့မိမိဘဝရဲ့အဆင့်တစ်ခုမြင့်မားသောဆောင်ရွက်အကျိုးပေးခြင်းနဲ့ဘဝတိုးတက်ခြင်းတို့ရဲ့နှစ်သာရကိုကြုံမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တို့လွတ်လိုက်ရင်တာမန်နေမြင့်နေနေသားနဲ့တိုးတက်တဲ့ခြင်းနဲ့တစ်ခုကိုရရှိသွားနိုင်လိမ့်
ဒါပေမဲ့မတော်တဆနဲ့ဂျူးဆယ်လူလေးယောက်တူသွားစဉ်အန်ရရှိတဲ့အရှိရကိုတည်သွားစဉ်အန်ရရှိတဲ့မနဲ့ခုနိုင်ခွဲနဲ့ကိုနိုင်ကြသွားလာသတိထားမယ်ကိုရနေရတော့အနောက်ဆက်တွေကြရတဲ့အဆင်ပြေမယ်မမျော်လင့်မဲနဲ့ဘဝကံကောင်းခြင်းကြောင့်ပဲပြောရသူတွေပြရတတ်ကောင်းဆယ်ရနေ့ရရာဆင်ပြေတယ်ရှင်ပြိုင်မှုအောင်မြင်မယ်ဘဝတိုးတက်မယ် မေကောင်းဆွေကောင်းထောက်ကူရမယ်တောင်ရက်ကိုတည်သွားစဉ်နေရှိတဲ့တဲ့မနဲ့ဆက်နေတဲ့အနေနေ့တနင်္ဂနွေတွင်သွားလာဂျူးဆိုင်ရမယ်စတေးရနေ့ရတော့အရာရာအဆင်ပြေမယ်ရင်းနှီးသူများနဲ့စကားများတဲ့ပဋိပက္ခကြားတိုးတက်မှုတွေရှိမယ်အခက်အခဲမှန်သမျှကောင်းသောကံဖြစ်မယ်ပြဿနာဟောင်းတွေဖြေရှင်း ဆက်သောရနေ့ဆက်လေးရနေ့နှစ်ရက်ဆက်တိုင်ငွေကြေးကံလုပ်ငန်းကံတွေမှာလုံးသမျှအောင်မြင်မှုနဲ့တိုးတက်မှုတွေဆက်တိုင်ပေါ်ထွန်းပြီးတော့ဘဝတလန်းပွင့်သွားနိုင်ပါတယ်တနင်္ဂနွေနေ့တောက်ချာနေမွေးသူတွေကိုကောင်းစွာဒုက္ခပေးတဲ့သတိထားတနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေနဲ့တွဲပြီးလှုပ်တဲ့လူတရားတော့ထူးထူးခြားခြားအဆင်ပြေသွားနိုင်ပါတယ် ရှစ်ခွန်ကိုကနန်းနေကျိုးပေးတယ်အပြာရင့်ရောင်မီးခိုးရောင်နက်ပြာရောင်တို့ကိုသုံးပြီးတော့အလိုရှိရကိစ္စတွေဆောင်ရွက်ရင်အဆင်ပြေမယ်ကောင်းသောကံကြမ္မာများရစေရန်လို့ငါနှင်းစီအနီပန်းလေးတွေဖျားကတ်တို့ပြီးတော့လိုရာဆူတောင်းပြေပါဆူတောင်းပြေပါလိမ့်မယ်ကျွန်တော်တို့ရဲ့မင်းတွေကခြေရာဆို ကျွန်တော်တို့ရဲ့မင်းတွေကခြေရာဆိုရင်ဒီဟောကမြာဘုရားမင်းဆက်မှုတွေကျွန်တော်တို့ရဲ့ဗျာဒါတော်မျိုးပြောပြချင်တယ်ဒီလိုရပါဘုရားအားလုံးများဟောကမြာအမြဲတမ်းစင်နေရတဲ့မိသားစုကိုတောင်းလဲမြောင်းချက်တော့ပြီးတော့ဆရာအားလုံးပါခင်ဗျာကျေးဇူးများကြီးတင်ပါတယ်ရဲ့အရှင်ရှင်ကြီးရှင်ကြပါစေ ကျွန်တော်ဒီယနေ့အခုပြုမြဒါနာကုသိုလ်တိရကုသိုလ်ဘာနာကုသိုလ်ပဋ္ဌာန်းဤသာမြေကြီးရုပ်ဘဝမြတ်ပူဇော်ကုသိုလ်တော်တွေနဲ့ရည်လူသားရတော့ရည်လူသားကုသိုလ်ဖြစ်ပါကလည်းကောင်းမွန်ရှင်မဆာယနေ့ရှင်ဒီပြုမြဒါနာကုသိုလ်တိရကုသိုလ်ဘာနာကုသိုလ်အသာရှိတော့ကုသိုလ်ကောင်းမှုဆိုဖြစ်ပါကအာကျွန်တော်ဒီရှင်မွေးမြေခဲမွေးပါခင်ဗျာနဘာလိုကလည်းကောင်းဆရာသမားပေါင်းတို့ကလည်းကောင်းဝေလုံးသော
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ောင်း
ยาเราเยี่ยมอยู่เราเช่นในบางเช่นกุ้งมาเช่นปองตัวละก็ที่พี่จะเริ่มมีเรื่องทายาทของเราอย่างสักเฉลี่ยกุ้งมาเช่นยาละก็อีบ้านเราเนี่ยมีเรื่องอย่างเราปองตัวเราจะกุ้งมาปองตัวละก็อาจารย์เนี่ยก็ว่าท่านจะมีอาญาเช่นยามีอาคุณจะไปดูว่าอีตาลุงมันจะขอเราไม่ยากหรอกเมียมีเดียวพี่ว่าเมียปุญญาคุณจีรามีความมีมดเอามาการจุดจ้าจุดเสียงไม่มีเงินเนี่ยพากันเนี่ยว่ายาจะว่าเสียมีอาเว่ยไม่ต้องนิสัยก็ยากุสานาเปล่ากุสานาเลยไม่เลสียไปวิ่
ကျွန်တော်တို့ရဲ့ဒီနေ့ဒီကနေ့ဒီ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 နေ့
Dadu. Hello, Yaramia. Mia. Long Yavano, Dadu. I mean, I'm going to go to the house.